အားလုံးမင်္ဂလာပါကျွန်တော်လေးချန်နယ်ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဒီဗီဒီယိုမစတင်ခင်မှာကျွန်တော်တို့ရဲ့ Acu Knowledge website နဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ် website ရဲ့လိပ်စာကတော့ www.acuknowledge.online ပဲဖြစ်ပါတယ်ကျွန်တော်တို့ဥပမာကိုက Facebook မှာပဲဖြစ်ဖြစ်ကျွန်တော်မလေ့လာခြင်းမူလို့ရှင် YouTube မှာလည်းကျွန်တော်တို့ဗီဒီယိုတွေတခုတခါလာမကြည့်ခြင်းမူဆိုလို့ရှင်ကျွန်တော်တို့ရဲ့ website www.acuknowledge.online ကိုသွားပြီးတော့အခမဲ့လေ့လာလို့ရပါတယ်ခုချိန်မှာဆိုလို့ရှင်ကျွန်တော်အင်တာနက်ဈေးတွေအများကြီးကြီးနေတာဖြစ်ပါတယ်အဲ့တော့အဲ့လိုချိန်မှာကိုယ့်ရဲ့ laptop ကနေပြီးတော့ဝင်ရောက်ပြီးတော့လေ့လာခြင်းနဲ့ဆိုလို့ရှင်တော့ကိုယ့်ရဲ့ laptop browser ကိုဖွင့်ပြီးတော့ Chrome ဒါမှမဟုတ်ရှင်ကျွန်တော် Edge ဒါမှမဟုတ်ရှင်ကျွန်တော် Firefox ကိုဖွင့်ပြီးတော့ www.acuknowledge.online လို့ရိုက်ထည့်လိုက်တာနဲ့ကျွန်တော်တို့ရဲ့သင်ခန်းစာဗီဒီယိုတွေကိုအခမဲ့ဝင်ရောက်လေ့လာကြည့်ရှုလို့ရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ရဲ့ Acu Knowledge YouTube Channel နဲ့ Learning English with Teacher Dad Facebook page တို့ကျွန်တော်ပူးပေါင်းပြီးတော့ပညာဒနာတန်းလေးကိုလည်းကျွန်တော်ဖွင့်ထားတာဖြစ်ပါတယ်။အကယ်၍အဲအကြောင်းကိုအသေးသေးသိချင်တယ်ဆိုလို့ရှိရင်တော့ Learning English with Teacher တဲ့ Facebook page မှာသွားပြီးတော့ကြည့်ရှုလို့ရပါတယ်။ဒါဆိုဗီဒီယိုလေးကိုဆက်လိုက်ကြအောင်နော်။ကျွန်တော်ဒီနေ့ဒီဗီဒီယိုထဲမှာအင်္ဂလိပ်စကားပြောဆိုတဲ့အခါမှာပို့ပြီးတော့သဘာဝကျကျပြောဆိုနိုင်လာအောင်လို့သိထားတဲ့ idioms လေးတွေကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။ပထမဆုံး idiom စလုံးလေးကတော့ dig in ဖြစ်ပါတယ်ဒီ dig in ကဘာလို့ဆိုလာလဲဆိုလို့ရှိရင် you can start eating your meal အစားအစာကိုမင်းရဲ့အစားအစာကိုစပြီးတော့စားလို့ရပြီဆိုပြီးတော့ကျွန်တော်တို့ပြောလိုက်တာဖြစ်ပါတယ်ဥပမာကျွန်တော်တို့အိမ်ကိုဧည့်သည်တွေကိုကျွန်တော်ညစာစားဖို့ဖိတ်ခေါ်လိုက်ပါပြီအဲ့ဒီအချိန်မှာကျွန်တော်ညစာစားဖို့အတွက်အားလုံးကလည်း ready ဖြစ်နေကြပြီဒါပေမဲ့ဧည့်သည်ကကျွန်တော်တို့အားနာနေတာမျိုးကျွန်တော်တို့ရှက်နေတာမျိုးကျွန်တော်တို့ဖြစ်ကောင်းဖြစ်နိုင်ပါတယ်အဲ့ဒီအချိန်မှာကိုရီကအာမနာပါနဲ့စားဖို့ကျွန်တော်ပြောတဲ့အခါမှာဒီ ticket ကိုကျွန်တော်သုံးလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ဥပမာစာကြောင်းလေးကိုကျွန်တော်ကြည့်လိုက်ရအောင်နော် Well dig in before your dinner gets cold Well dig in before your dinner gets cold Well dig in before your dinner gets cold ညစာလေးအေးမသွားခင်စားလိုက်ပါအောင်တို့ပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တရားကိုအင်ကိုဖိတ်လိုက်ပြီကျွန်တော်ညစာစားတော့မယ်အဲ့ချိန်မှာကျွန်တော်တို့ကဧည့်သည်ကိုအာမနာနဲ့ညစာတွေမေးခင်စားလိုက်ပေါင်းလို့ပြောချင်တဲ့အခါမှာကျွန်တော်ဒီစာကြောင်းလေးသုံးလို့ရပါတယ် Well dig in before your dinner gets cold ညစာတွေအေးမသွားခင်စားလိုက်ပါအောင်နော်ကျွန်တော်ပြောတာဖြစ်ပါတယ်ဒါဆိုနောက်ထပ်ဥပမာလေးတစ်ခုကိုကြည့်လိုက်ရအောင်နော် Don't stand in ceremony dinner's ready dig in Don't stand in ceremony dinner's ready dig in Don't stand on ceremony. Dinner's ready. Dig in. ဟာဒီပွဲမှာရက်ကြီးပဲလဲမနေနဲ့လေ။ညစာရေးစင်းစင်းဖြစ်နေပြီ။စားကြရအောင်။ကျွန်တော်ပြောတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ပါတီပွဲတစ်ခုမှာပဲဖြစ်ဖြစ် ceremony တစ်ခုမှာပဲဖြစ်ဖြစ်ကျွန်တော်တို့စားတော့ဧည့်သည်တွေကိုပြောတဲ့အခါမှာ"ဟေးရက်ကြီးပဲလဲမနေနဲ့လေ။ညစာရေးစင်းစင်းဖြစ်နေပြီ။စားကြရအောင်"အဲ့လိုပြောလို့ရတာဖြစ်ပါတယ်။အဲ့တော့ဘယ်လိုပြောလို့ရလဲ Don't stand on ceremony. Dinner's ready. Dig in.ตัวนี้เราจะเราเปล่าได้ก็ถ้าส่วนนอกถ้าอุมาเลยเราจะเสร็จไปแล้วจิไล่ยาอ๋อเนาะ Pull up a chair and dig in Pull up a chair and dig in Pull up a chair and dig in Hey can you like ซ่าจ่ายาอ๋อ Hey can you like တော့ငါတို့ซ่าจ่ายาอ๋อဆိုတော့ကျွန်တော်ပြောတာဖြစ်ပါတယ်အဲ့တော့တရားဝင်เนี่ยကျွန်တော်တငယ်ချင်းတွေပဲဖြစ်ဖြစ်ကျွန်တော်တို့မိသားစုတွေပဲဖြစ်ဖြစ်ကျွန်တော်တို့စားတောက်တွေကျွန်တော်စားကြတယ်ပေါ့เนาะအဲ့ချိန်မှာ Hey can you like ငါတို့ซ่าจ่ายาอ๋อဆိုပြီးတော့ကျွန်တော်တို့ပြောတာဖြစ်ပါတယ်အဲ့တော့ dig in ဆိုတာစားဖို့အတွက်အစဉ်သင့်ဖြစ်နေပြီစားလို့ရပြီတရားကိုစားဖို့အတွက်ကျွန်တော်တတိပေးလိုက်တာတရားကိုစားဖို့အတွက် encourage လုပ်လိုက်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နောက်ထပ်ဥပမာလေးကြည့်ရအောင် dig in while is hot dig in while is hot ပူတုံးစားလိုက်အောင်လေပူတုံးစားလိုက်ပါပေါ့နော်အဲ့တရားကကျွန်တော်တို့ဥပမာပေါ့တရားကိုကျွန်တော်အစားတရားကိုကျွန်တော်တို့အစားအသောက်တစ်ခုကျွေးတာပဲဖြစ်ဖြစ်ကျွန်တော်ဒီအငယ်ချင်းနဲ့စကားပြောကောင်းနေတာဖြစ်ပြီးအချိန်မှာဟေးပူတော့စားလိုက်အောင်ဆိုတော့ကျွန်တော်တတိပေးလိုက်တာပါအဲ့တော့ dig in while is hot dig in while is hot ဟေးပူတော့မှစားလိုက်ပါအောင်ဆိုတော့ကျွန်တော်ပြောတာဖြစ်ပါတယ်အစားအစာတွေပူတော့မြန်မြန်စားလိုက်ဆိုပြီးတော့ dig in ကျွန်တော်တို့ပြောတာဖြစ်ပါတယ်အဲ့တော့ dig in တရားကိုကျွန်တော်တို့ပြောတော့မယ်တရားကိုကျွန်တော်တို့ကစားဖို့အတွက် ready ဖြစ်နေပြီအဲ့တော့စားလို့ရပြီစားလိုက်တော့စားကြရအောင်ဆိုပြီးတော့ကျွန်တော်တို့ပြောတဲ့အသုံးအနှုန်းလေးပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ် idiom တစ်လုံးကိုကျွန်တော်သွားလိုက်ရအောင်เนาะကဲဒီက idioms လေးကတော့ gacha gacha
Gotcha. I understand what you want or what you mean. ငါမင်းဘာလို့ခြင်းလဲဆိုတာနားလေတယ်။ငါဘာမင်းပြောခြင်းလဲဆိုတာငါနားလေတယ်ဆိုပြီးတော့ကျွန်တော်ပြောလိုက်တာဖြစ်ပါတယ်။ I understand လို့ပြောလို့ရတယ်။ဒါပေမဲ့အဲ့နေရာမှာဘယ်လိုပြောလို့ရလဲ Gotcha. I gotcha. အဲ့တော့ကျွန်တော်ပြောတာဖြစ်ပါတယ်။အဲ့ဒီ idiom စလုံးလေးကိုကျွန်တော်တို့ဘယ်လိုသုံးလို့ရလဲဆိုတာတစ်ချက်လောက်ကြည့်ရအောင်နော်။ဒီ idioms gotcha စလုံးလေးရဆိုလို့ချင်းကျွန်တော်တို့ I have got you. I've got you. ကနေပြီးတော့ကျွန်တော်စဉ်းသက်လာတာဖြစ်ပါတယ်။အဲ့ဒါနေပြီးတော့ gotcha ဆိုတဲ့ idioms လေးကိုကျွန်တော်တို့ကြောက်သွားတာဖြစ်ပါတယ်။အဲ့တော့ဒီ gacha ကို example တွေနဲ့ကျွန်တော်ဘယ်လိုသုံးလို့ရလဲဆိုတာတစ်ချက်လောက်ကြည့်လိုက်ရအောင်เนาะတယောက်ကကျွန်တော်တို့ပြောလာပြီပေါ့เนาะတယောက်ကကိုယ့်ကိုပြောလာပြီဥပမာ Nate ကနေပြီးတော့ကျွန်တော်စကားပြောလာပြီ Nate ကနေဘယ်လိုပြောလာပြီလဲဆိုတော့ That's why I had to leave early ဒါကြောင့်မလို့ငါစောစောစီးစီးကိုပြန်ရမှာဆိုတော့ကျွန်တော်တို့အကြောင်းကိစ္စတစ်ခုခုကို तू ကပြောလာပြီဆိုလို့ရှိရင်ကိုကအဲငါနားလေတယ်အဲငါနားလေတယ်ငါသိတယ်ငါဆိုတော့ပြောချင်တာကိုကျွန်တော်ဘယ်လိုပြောလို့ရလဲဆိုရင် gacha gacha okay ရတယ်ငါနားလေတယ်I understand what you mean ဆိုပြီးကျွန်တော်ပြောတာဖြစ်ပါတယ်အဲ့တော့ I understand what you mean လို့ပြောပဲ ਨੇ gacha ဆိုပြီးကျွန်တော်တလုံးနဲ့လည်းပြစ်ပြီးတော့ကျွန်တော်သုံးလိုက်လို့ရပါတယ်ဒါကြောင့်အဲ့ idiom တွေရဆိုလို့ရှိရင်နေ့စဉ်ကျွန်တော်တို့ speaking နေ့စဉ် speaking နေမှာဆိုလို့ရှိရင်ကျွန်တော်တို့လုံးဝအသုံးဝင်တဲ့စလုံးလေးပဲဖြစ်ပါတယ်အဲ့တော့ gacha လုံးဝမင်းနဲ့เนาะအဲ့တယောက်ကနေပြီးတော့ကိုယ့်ကိုပြောလာပြီးတခုခုပေါ့เนาะ do you understand လို့ပြောလာလို့ရှိရင် ਨੇ gacha အဲ့လိုသုံးလို့ရပါတယ်အဲ့တော့နောက်ထပ်ဥပမာတစ်ခုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်เนาะအဲ့တယောက်ကနေပြီးတော့ကိုယ့်ကိုပြောလာပြီး don't leave me aloneDon't leave me alone. ငါ့ကိုတောက်ထဲမှာတားခဲ့ပါနဲ့။ဥမာ Jack ကနေပြီးတော့ပြောလာပြီ။ Jack ကနေပြီးတော့ Don't leave me alone. အဲ့ချိန်မှာကိုကအေးဟုတ်ပြီ။ငါနားလေတယ်မတော်ဘူး။နော်။မင်းတို့တောက်ထဲထားမတော်ဘူးဆိုပြီးပြောခြင်းတဲ့အခါမှာ Gacha. Yeah, Gacha. ဟုတ်ပြီ။ငါနားလေတယ်။မတော်တော့ဆိုတဲ့ဘောဖြစ်ပါတယ်။ Don't leave me alone. Yeah, Gacha. အဲ့တော့ Gacha ကအရင်ကိုသုံးဝင်တဲ့စကားလုံးလေးဖြစ်ပါတယ်။ကဲနောက်ထပ်ဘယ်လိုသုံးလို့ရသည်လဲဆိုတာကျွန်တော်တစ်ချက်လောက်ကြည့်လိုက်ရအောင်နော်။ကဲနောက်ထပ်ကျွန်တော်တို့ဥမာဘယ်လိုပြောလို့ရသည်လဲ။Gotcha, Katie. I'm gonna take care of you. Hey, nga mingo mibi, Katie. Nga mingo mibi, nga mingo kali thoe me. So we're gonna pyora phit par. Gotcha, Katie. I'm gonna take care of you. Alo le chano thong lo ya par. Da so chano na upama ta khu set pi lo chi lai ya. He gotcha, Helen. Give the boy money. Ha tu ya wa bi, Helen. Min tu set pi lai do. He gotcha. He gotcha. Tu ya wa bi so we're gonna pyo chin da phit par. Aro တယောက်ကကိုယ့်ကိုမေးလာပြီ Do you understand I gotcha ဆိုပြီးကျွန်တော်ပြောလို့ရတာဖြစ်ပါတယ်အဲ့တော့ gotcha ဆိုတာသူဘာကိုပြောချင်လဲဆိုတာကိုကနားလေတယ်ရရှိတယ်ကျွန်တော်ပြောတာဖြစ်ပါတယ်အဲ့တော့သူကဘယ်ကနေစဉ်းသက်လာလဲဆိုလို့ရှိရင်ပြန်ပြောပါမယ် I have got you ကနေပြီးတော့ကျွန်တော်တို့စဉ်းသက်လာတဲ့ idioms လေးပဲဖြစ်ပါတယ်အခုကျွန်တော်နှလုံးရှိသွားပါပြီပထမဆုံး idiom တစ်လုံးက digging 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 ဒုတိယ idiom စလုံးကဆိုလို့ရှိရင် gotcha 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 ဖြစ်ပါတယ်အဲ့တော့အဲ့လိုစလုံးလေးတို့ကျွန်တော်နေ့စဉ်ဘွားမှာအဲကိုနေ့စဉ်စကားပြောတဲ့အခါမှာထည့်ပြီးတော့သုံးပေးခြင်းအဖြစ်အဲဒီကြားရတဲ့လူနားထောင်တဲ့လူပါဆိုလို့ရှိရင်ကိုကိုပို့ပြီးတော့ impressive ဖြစ်လာမယ်။ဟာဒီသူကအရင်အင်္ဂလိပ်စာကိုတည်တာပဲပေါ့နော်။သူအင်္ဂလိပ်စကားပြောတာလုံးဝသဘာဝကျလိုက်တာပေါ့နော်။ဒါဆိုအဲ့လိုတယောက်ကကိုတခြားလူတွေကကိုကိုအဲ့လိုမျိုးတွေးထင်လာမှာဖြစ်ပါတယ်။အဲ့တော့ idiom စလုံးလေးတွေကိုကိုရဲ့နေ့စဉ်ဘွားမှာထည့်သုံးဖို့လုံးဝမမေ့ပါနဲ့။ကဲဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်တစ်လုံးကိုကျွန်တော်ဆက်ပြီးသွားလိုက်ရအောင်နော်။အခု idiom လေးကတော့ don't tell a soul. Don't tell a soul don't tell a soul do not tell anyone don't tell a soul ဆိုတာက do not tell anyone ဘယ်သူ့ကိုမှမပြောနဲ့ဆိုပြီးကျွန်တော်တို့ပြောချင်တာဖြစ်ပါတယ် keep a secret လှုပ်ဝဲချထားလိုက်ပါ don't do not tell anyone don't tell anyone ဆိုပြီးကျွန်တော်ပြောတာဖြစ်ပါတယ်အဲ့တော့ don't tell a soul don't tell a soul ဘယ်သူ့ကိုမှမပြောနဲ့ဆိုပြီးကျွန်တော်တို့အထိပယ်ရပါတယ်အဲ့တော့အဲ့ဒီ idioms လေးကိုကျွန်တော်တို့ဘယ်လိုသုံးလို့ရလဲဆိုတာကိုတစ်ချက်လောက်ကြည့်လိုက်ရအောင်နော်ဒီ don't tell a soul ဆိုတဲ့ idiom လေးကိုကျွန်တော်တို့ဘယ်လိုအချိန်မှာသုံးရမလဲဆိုတာတစ်ချက်လောက်စဉ်းစားကြည့်ရအောင်။ကိုကသတင်းတစ်ခုကိုအရင်သိလိုက်တယ်ပေါ့နော်။ဥပမာကိုရဲ့အလုပ်ခွင်မှာကိုရဲ့လုပ်ဖို့ကိုင်ဘက်ကနေပြီးတော့ promotion ရာထူးတိုးဝါတယ်ပေါ့နော်။ရာထူးတိုးဝါတဲ့အချိန်မှာကိုကအရင်သိလိုက်တယ်။ဒါပေမဲ့ तू ကမသိသေးဘူး။အဲ့အချိန်မှာကျွန်တော်တို့ကသူ့ကိုမပြောသေးဘူး surprise ဖြစ်စေချင်တယ်ပေါ့နော်။အဲကိုရဲ့အထက်ရာရှိရလဲပဲ။အဲမနေ့ပြန်မှဒီ announce က officially pronounce လို့ announce လုပ်မယ်။ဒါပေမဲ့ကိုကတော့ကြိုသိနေပြီ။သူ promotion ရရဆိုတာကိုအဲ့လိုအချိန်တွေမှာကျွန်တော်တို့ကတရားကိုပြောပြချင်တယ်ပေါ့အဲဒီ promotion ဒီရာထူးတိုးတိုးတဲ့လူမပြောဘဲနဲ့ကျွန်တော်တကယ်ချင်းတရားကိုကျွန်တော်ပြောပြချင်တဲ့အချိန်မှာဟဲ့ဘယ်သူမှပြန်ပြောနေတော့ငါမျိုးကိုပြောပြမယ်ဆိုပြီးကျွန်တော်ပြောတဲ့ဒီစကားလုံးလေးဖြစ်ပါတယ် Jack got the promotion but don't tell a soul the boss will officially announce tomorrow Jack ကရာထူးတိုးသွားပြီဒါပေမဲ့ဘယ်သူမှပြန်မပြောနေတော့ boss ကမနေ့ပြန်ကြလို့ရှိရင်တရားဝင်ကြေညာလိုက်မယ်
လို့ပြောတာဖြစ်ပါတယ်အဲ့တော့ don't tell us so အဲဥမာပေါ့ကိုကနေပြီးတော့အဲကိုမှကိုတစ်ခုခုကိုကဝယ်လိုက်တယ်ဒါပေမဲ့ဘသူ့မှပြန်မပြောနဲ့ဆိုပြီးပြောချင်လို့ရှိရင် I bought an iPhone 12 don't tell us so အဲ့တော့ငါ iPhone 12ကိုငါဝယ်ခဲ့တယ်ဘသူ့မှပြန်မပြောနဲ့နော်ဆိုပြီးကျွန်တော်ပြောတာဖြစ်ပါတယ်အဲ့တော့ကိုကတစ်ခုခုကိုဝယ်လိုက်တယ်ဒါမှမဟုတ်လို့ရှိရင်ကိုကသတင်းတစ်ခုခုကိုကြိုပြီးတော့သိလိုက်တယ်အဲ့ချိန်မှာအဲကိုကသတင်းတရားကိုပြောပြမယ်ဒါပေမဲ့ပြန်မပြောဖို့အတွက်ကျွန်တော်ပြောတဲ့အခါမှာ don't tell us so ကိုကျွန်တော်သုံးတာဖြစ်ပါတယ်အဲ့တော့အဲ့ဒီ idioms လေးရလဲဆိုလို့ရှိရင်လည်းပဲကျွန်တော်တို့နေ့စဉ်ဘဝမှာလုံးဝသုံးဝင်ပါတယ်အဲ့တော့အများအားဖြင့်ကျွန်တော်တို့ကအများအားဖြင့်တရားနဲ့တရား secret တွေကိုကျွန်တော် share ကြတယ်ပေါ့နော်အဲအေးမေးဘာဖြစ်နေလဲဖြစ်တယ်ကျွန်တော်တို့အဲအလာပါတလာပါပြောတဲ့အခါမှာမျိုးမှာလဲကိုယ်တကယ်ချင်းနဲ့ပြောတဲ့အခါမျိုးမှာလဲ don't tell us so ဆိုတာလေးကိုလုံးဝမမေ့ပါနဲ့တရားနဲ့ဟေးဘယ်သူမှပြန်ပြောနေတော့ don't tell anyone ကိုလဲသုံးလို့ရပါတယ်ဒါပေမဲ့နော်ဒီတစ်ဖက်မှာလဲပဲ idioms Don't tell us so ဆိုတာလေးကိုလည်းကျွန်တော်သုံးချင်အဖြစ်ကိုယ့်ရဲ့ဒီနေ့စဉ်စကားပြောတဲ့အင်္ဂလိပ်စာစကားပြောတဲ့အခါမှာပို့ပြီးတော့သဘာဝကျလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့မျှဝေပေးခဲ့တဲ့ idiom သုံးလုံးကတော့ dig in dig in dig in နောက်တစ်လုံးက gotcha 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 နောက်ဆုံးတစ်လုံးကတော့အစနာပြောခဲ့တဲ့ don't tell us so don't tell us so don't tell us so ဖြစ်ပါတယ်အဲ့တော့ဆုနာပြော idiom သုံးလုံးကိုကျွန်တော်နေ့စဉ်ဘွားမှာအဲသုံးချပါလို့ပဲကျွန်တော်အကြံပေးချင်ပါတယ်အဲ့တော့ပြီးရင်ကျွန်တော်ဒီဗီဒီယိုရဲ့ comments box မှာဆွမ်းနာပြောခဲ့တဲ့ idioms သုံးလုံးနဲ့ပတ်သက်ပြီးတော့ကျွန်တော် example လေးတွေကိုချပြီးတော့ရေးခဲ့ပေးပါကျွန်တော်ထပ်ပြီးတော့ announcement လုပ်ချင်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့မှာ Acu Knowledge website ကျွန်တော်တို့ရှိသွားပါပြီ website လေးစာက www.acuknowledge.online ပဲဖြစ်ပါတယ်အကယ်၍တင်အား Facebook မှာလည်းမလေ့လာခြင်းမှု YouTube ကိုတွားနေရမှာလည်းကျွန်တော်တို့ကလှုပ်ရှုပ်တယ်ကိုယ့်ရဲ့အိမ်မှာ laptop တွေကျွန်တော်တို့ကွန်ပျူတာရင်းနဲ့လေ့လာကျင်တယ်ဆိုလို့ရှိရင် website ကိုတော့ကျွန်တော်တို့အဲ့ဒီကွန်ပျူတာတွေကနေ browser တစ်ခုခုနဲ့ဝင်လို့ရပါတယ် Chrome ဒါမှမဟုတ်လို့ရှိရင် Microsoft Edge ဒါမှ Firefox ကိုဝင်ပြီးတော့ www.edunowledge.online ဆိုပြီးကျွန်တော်ရိုက်ထည့်လိုက်တာ ਨੇ ကျွန်တော်ရဲ့သင်ခန်းစာဗီဒီယိုတွေကိုအခမဲ့လုံးဝကြည့်ရှုနိုင်မှာဖြစ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့နောက်ပိုင်းဆိုလို့ရှိရင်အင်္ဂလိပ်စာသာမကဘဲနဲ့ကျွန်တော်တို့ကလေးများတွေအင်္ဂလိပ်စာတွေကိုတခြားသောဘာသာရေးဆိုင်ရာအကြောင်းအရာတွေကိုပါကျွန်တော်တို့ကတင်ပြတော့မှာဖြစ်တဲ့ကြောင့်မလို့အဲ့ဒီ website လေးကိုကျွန်တော်လုံးဝမမေ့ဖို့ပြီးတော့အမြဲတမ်း website ကိုဝင်ကြည့်ကြဖို့အတွက်လည်းကျွန်တော်တိုက်တွန်းပါတယ်ပြီးတော့ကျွန်တော်တို့မှာအင်္ဂလိပ်စာအခမဲ့သင်တန်းလေးလည်းရှိပါတယ်အဲ့ဒီသင်တန်းကြောင့်အသေးစိတ်ရှိရှိနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ learning english with teacher tech facebook page မှာသွားပြီးတော့ကျွန်တော်တို့ဝင်ရောက်ကြည့်ရှုနိုင်ပါတယ်ဒီနေ့ဒီဗီဒီယိုတော့ကတော့ဒီလောက်ပါပဲနောက်တွေတွေမှာလည်းဒီထက်ပိုပြီးတော့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးပါမလို့ Acu Knowledge YouTube Channel ကို Subscribe နဲ့ Like လုပ်ပေးထားကြဖို့လုံးဝမမေ့ကြပါနဲ့အားလုံးကျေးဇူးတင်ပါတယ်